Hello, hello, Minglawa. The Bamazino, Zaida favorite pit by little no. Daro, Mamuzales Rock, BMW F800R, Ali Pibare, no? The Gono BMW, Yobi Sugrea, Alon Tia Dine, I am saying Zara, no? BMW Ma, Nika Siri Pide, the Gonjaro, Indian Bawa, Jara, Shea Sisi, no? Shea Sisi Medigon, Konea Kuzanga, Sisi Totare, and the Meshia look at the Majare, the Gonlea. Bekunima Satules, do a shima, do a shit Jenny, my shit, do a shit Jenny, my by less or Ascajara, without the town Choma Savio told them, no? The BMW F800R, Espono, SP, GD, ST, Lari, GD, ST, Bales, or just sport tourism in my sport, but Nika touring, Nika touring my bar. The Gonja Ajara, low one, Nika, low one Pitavi, the ST by Majale, Jimenez, Jara, Nabanya, I bring the she, Ascajara, on the Mu, GDR, the Mu. Nabiro ST at the Mu, hobby no. Nabiroma, the Gon woman I so on a Gon BMW, the shame me quabo, no? The shame me quagara to be the Paji, the Paddy name, the Gon Gonoa, be an Barnet to Les Rock, because I do the Gondi, F800R, GS Male, the Miquabe, Musa, Dona, Pide, Dua, the Gon Learo, Minabi on the GS Daily Silla, Canara, no? Laveronale. Do a Ponsane do a two or not do a choose the ladies a young my day, no? How do a the body choose our lazy? How we know? The Goro, she forgot you because I do telescope for don't hurry, the year Taya Maro, because I do the second cycle, but don't hurry, how we know? Second size, you know, my little where you are to see Pore, how we know? Now we know the Dramia, she dran in a chaco don't hurry. Brambo Musa don't hurry, break over no? Brambo she old don't hurry. Now do the aboard to the BMW told it. The Bainama don't do the original design or not. I mean, the government don't do a mare, BMW Gonora, hobby no. As because I do the Indian bio Chile, hobby not. The gon engine Musa or was I can build Shea Sisi, Shea Alma, the Gonja Rotax engine. Rotax engine Ajaro, but the Sangay Dema, Yan Shaba, the GS Sirium, don't have do the Rotax engine, they have a matter of tones or I wrote the snowboat. The Nenorema see a painting my tongue do them, not the going engine, so you want to put Jenny, Indiana, Duaro, the Palella Drink Oma, Rotax Musa, no, the Indian Nalonda, Nalonzim Shede, no, a tan or inline time to trade. I made it go, Rotax Maga do the BMW. I look high Harley because I pony Piaman. I pony and I'm Shede. I just do the performance of Yen Jenny. You the Bainy the sign, Yen Jenny. The connection 5 day being because I do the 07 or Yamaha 07 so in Konya Shea. They are Zila Guaranyale, by Guawale, so the con trauma Yan Gua, who go on Jaro, do the trauma Jaro, because I do Uzavano. Conatown RBM so in because I was all about trading. Nazi on view, no? I need them view the Goma Jaro, Nazi Macaro, she said Niva trading. I don't live, no? I actually met in Jaro, Blue Yomle, the Sujale. The pain allowed my bamana to any time. The Granja do it in Yona and Yonema, Yamide, where the start to young Bama, no one saw him my deal. How we know? And that's do it out there, Bame, how we know? That do it exhausted in Yan in the lone Fala Viloma, now held dry. The BMW 1009 because I do it the chain driving Omave, Tabe number 2, where the Beta bono, Bebe Chama Tratabia today. Tries to go out Bainy Goma, Hobama, the brake Bible, no? Do the brakes to in it, because I hope a chain out die, no? Now that do a Pinangolia, the set here today. Diamond do the low tire, Bushima, took higher design as a low one. A my salary, no? The Gila Mason, that do now like a guy, no? The now show master in there, because I adjustment Yari, the two show, no? Joe Martin Sinuyari, the now brake reason, because I do Brambo Musa, don't have, no? Do it now chain pole, yeah, do it take ali. Taro do now after Magan with the Taru original Maho. How we know? The now tie aside Mason, because I wrote the second cycle where don't have to little cool when my well, we are at the Chadi, sport by the nickel by the colonel, tie aside, but they may yame quarry. Shashaba, where we are cut the site came up about today, right? He said, how we know? Do it with Spokalip about it. Chain Musa 520 you don't have today, little cool where we are at Cheney by doing. Suppose do a be the official hair accounts of one. Diamond because I detail Sagani Vidoma, the now by after Margaret took her the Silly she is Zealet Tata, no? That's enough. Do it now, equally about it. Me gonna sing it.
signal ဒါနောက်ထည့်လေးဖြစ်တယ်ဒါအတွက် original မီခွက်ပေါ့နော်နောက်မှဆိုရင်လည်းဒီနံပါတ်ပြားထိုင်ဖို့ထိုင်လေးပါတယ်အိတ်ဇောဆိုရင်ခါတိုင်းဘိန်းနေဒီဘက်မှာထွက်တော့ညာလဲဒီကောင်ကကြတော့နင်းနေနော်ကိုစားတွေဘယ်ဘက်မှာဖြစ်သွားပြီဒါကတော့အကာဘိုးဘိအိတ်ဇောအမျိုးအစားကိုထည့်ထားဖြစ်တယ် brake ကတော့ပုံစံတိုင်းပဲသူဒီအရှိရောအနောက်ရော brand ပုံမျိုးစားကိုပဲတုံထားတာဖြစ်တယ် brake shoe တွေကတော့ထူရှာခက်ထဲမှာမပါဘူးလွယ်လွယ်ကူဝယ်လို့ရတယ်ဟုတ်ပြီနော်ဒါဆိုရင်တော့သူရဲ့ဒီခြေတင်ခုံလေးတွေပေါ့နော်ဒီခြေတင်ခုံမှာဆိုရင်သူရဲ့ဒီအထိုင်နေရစဒီ frame မှာလုံးဝတွဲထားပေးတာပေါ့နော်ဒီမှာကြည့်မယ်ဆိုရင်ဟုတ်ပြီနော် gear transmission ကတော့ gear ကတော့အားလုံးပေါင်းဒီကောင်6ချက်ဖြစ်ပါတယ်အောက်တစ်ချက်အပေါ်ဥစားပေါ့5ချက်အပေါ်အောက်တစ်ချက်အပေါ်5ချက်ပေါ့နော်အားလုံးပေါင်း6ချက်ဖြစ်တယ်ဟုတ်ပြီနော်ဒီ clutch အုံတွေပါတယ်ဆိုလဲ clutch house ဆိုလဲဒီဘက်ဖြစ်သွားတယ် engine wire လဲမယ်ဆိုရင်လည်းဒီဘက်အချမ်းမှာလဲရမှာဒီမှာ quad out တွေပါမယ်ဟုတ်ပြီနော်ဒီဘက်အချမ်းမှာဆိုရင်တော့ U ရှင်းတယ်BMW ကတော့ထုံးစံတိုင်းဒီကောင်ကတော့ဘယ်လိုပဲနေနေတခြားဘိန်းနဲ့ဆိုင်နော်သူဒီ Italy ဘိန်းတော်တော်များတယ်မှာဒီ BMW Germany ဘိန်းပေါ့နော်ကျိုင်းထဲမှာဒီကောင်ကတော့ပြောင်းပြန်အောင်ကြိုက်တဲ့ကောင်လို့ပြောလို့ရတယ်ဟုတ်ပြီနော်လာတဲ့ဟာလေးပြောင်းပြန်သူများနဲ့တမူထူးခြားတဲ့ position လေးစီးချင်တယ်ဆိုတဲ့မှာအရန်မိုက်ပါတယ်ဟုတ်ပြီနော်ဒါသူ့ရဲ့လက်ကင်လေးဖြစ်ပါတယ်လက်ကင်မှာဆိုရင်တော့ကိုစားတို့ဒီမှာ heater grip ပေါ့နော်သူကတော့ထုံးစံတိုင်းဒီ BMW ကောင်တော့ဒီ engine ဒီဥပမာပေါ့နော်ပူတဲ့ဟာလက်ကင်ပူတဲ့ဟာပေါ့နော် no အေးရရာဒီဥဒုမှာမောင်းမယ်ဆိုရင်လက်ကင်အပူပေးစနစ်ကိုလည်းထည့်ထားပေးတယ်နောက်ပြီးတော့ဒါ engine stock close လေးဖြစ်ပါတယ် stock close ပြောင်းနေနော်ဟုတ်တော့ဒီကောင်လေးကဒီလိုလေးဖိလိုက်အောင်မယ်ဟုတ်ပြီနော်အဲဒါဆိုရင် start လုပ်လို့ရပြီဒီဘက်ချမ်းမှာရှိမယ်ဆိုရင်ကျတော့ကိုစားတို့ pass me ပေါ့နော် pass me ပါတယ်ပြီးရင်ပြန်တွန်းလိုက်မယ်ဆိုရင်ရှေ့မီကြီးပေါ့နော်ဘာလို့လဲဒီကောင်လေးဆိုရင်ကိုစားတို့ဒီ KTM တို့ပါလို့ဆိုနောက်ဆုံးဒီ2019လို့18တို့မှပါဒီကောင်က2009ကလေးကပါသွားပြီဒီမှာဆိုရင်လည်း information ပေါ့နော်သူရဲ့ဒီအချက်လက်လေးတွေတိုင်ခွက်မှာပြရမယ်ချက်လက်လေးတွေပါညာရွှေ့မယ်ဆိုရင်ဒိုင်ခွက်မှာတော့နှိပ်ရမှာလို့ခလုတ်ပါတယ်ဒါပေမဲ့တော့ညာလဲဒီမှာပဲနှိပ်အောင်မယ်နောက်ပြန်ဇုံခလုတ်လေးပါမယ် single ပါမယ် horn ပါမယ်ဟုတ်ပြီနော်ဒါကသူ့ရဲ့ clutch လေးဖြစ်ပါတယ် clutch ကတော့ရိုးရိုးကိုစားတို့ကျိုး clutch နဲ့ပဲဖြစ်ပါတယ် C clutch မဖြစ်သေးဘူးသူ့ရဲ့ဒီဒိုင်ခွက်မှာကြည့်မယ်ဆိုရင်တော့ကိုစားတို့အပေါ်မှာဆိုရင်တော့သူ့ရဲ့ကီလိုမီတာ300ကီလိုမီတာ240ဒီပေးထားတယ်အောက်မှာကတော့ underlock နဲ့ပဲဒီ RPM ကိုပေးထားတယ်ဒါဆိုရင်ကိုစားတော့လေးခင်းကြည့်လိုက်အောင်နော်တော့ခဏဒီမှာဆိုပေါ်လိုက်ဟာနိုင်ပေါ်တယ်300ကီလိုပေါ်တယ် service ပေါ်တယ်နောက်ပြီးစီလက်ကြံပေါ်မယ်နောက်ပြီးတော့ gear ပါမယ်နောက်ပြီးတော့ဒီရဲ့ရေတိုင်ကြီးအပူချိန်ပါမယ်နောက်ပြီးတော့ C gate ပါမယ်เนาะဒီဘက်ချမ်းပါဆိုရင်တော့ကိုစားတို့headlight ပါမယ် single မီးလေးတွေပါမယ်နောက်ပြီးတော့ C မီးပါမယ် ABS မီးလေးပါမယ် engine wire မီးပါမယ်အမျိုးမျိုးပေါ့เนาะဟုတ်ပြီလားအဲ့တော့ဘယ်လိုပြောမလဲဒီဘိန်းကိုကိုစားတို့အခြားဒီ nickel တိုက်ထဲမှာမှာဒီကောင်နဲ့ shin fight တဲ့ဒီ07တို့တခြားဘယ်လိုပြောမလဲ Honda ထဲမှာဆိုရင်ဒီ CB 650F ပေါ့နော်အဲ့လိုလေးတွေရှိမယ်နောက်ပြီးတော့ဒီ Kawasaki မှာဆိုရင် Z650 လို့ပါတော့ဒီကောင်နဲ့အားလုံး shin fight မှာဒီကောင်က CI လို့ပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့truck မှာဒီကောင်အကျန်းဆုံးဖြစ်တယ်နောက်ပြီးတော့ဒီသူ့ရဲ့အနေထားသူ brand နဲ့ဆောက်ထားပုံကလည်းအရန်မိုက်တယ်ဟုတ်ပြီနော်ဒီဇက်ကားတွေမှာတော့ဒီဘိန်းတွေခဏခဏမြင်ဘူးမယ်ဟုတ်ပြီနော်အခုတော့ကိုဆိုင်ကိုတိုင်းဒါ review ရိုက်ပြီးနေတာဒီကောင်လေးဟုတ်ပြီနော်ကိုဆိုင်ကိုတိုင်းဘိန်းလေးဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကိုဆိုင်ဆက်နိုးပြယူမယ်အတန်လေးနားလောက်ချင်းနေဟုတ်ပြီနော်အတန်အဲ့လိုပေါ့နော်ပြည့်တယ်နှလုံးနဲ့သလုံးစင်းတန်မဟုတ်ဘဲနဲ့အတန်မိုက်တယ်ဒီကောင်ပုတ်ပြယူမယ်နော်တန်ထွက်တယ်ဟုတ်ပြီเนาะအဲ့တော့ဝယ်စီးရှင်တယ်เนาะတလုံးစင်းနဲ့မကြိုက်ဘူးဆိုရင်တော့ဒီရဲ့ BMW လေးကိုစားရ try စီရှင်တယ်အပိုပစ္စည်းတွေနဲ့ပေါ်လာဆိုဒီကောင် FGS 650တို့ဒီရဲ့မြန်မာနိုင်ငံမှာရှိရဲ့ဒီ GS တမိုင်းစီးနေတဲ့ဘိန်းနဲ့ buff တော်တော်များများအကုန်တူတယ်ဒီမီခွက်တွေတို့ခလုတ်ထိုင်တွေတို့ဒီအမျိုးမျိုးပေါ့เนาะတော်တော်များများတူတယ်ပန့်အထိုင်တွေကစအဲ့လိုလေးပေါ့ engine ကစတူပဲဒီပြောင်းသွားတာဘာပြောင်းသွားလဲဆိုတော့ဒီ chain တွေဘာ sport car တွေဆိုလည်းတူပဲ GS နဲ့ပေါ့နော် GS 650ဒီ GS 900เนาะ650နောက်ပြီးတော့ကိုစားတို့ဒီ F800 GS ပေါ့နော်အဲ့ကောင်နဲ့အကုန်လုံးတူပဲဒီကောင်ကတော့ F800R လေးဖြစ်တယ်ဒီကောင်ကတော့စီတိုင်ကြီးထည့်မယ်ဆိုရင်စီကဒီမှာမဟုတ်ဘူးเนาะဒီကောင်လေးကဒီမှာဖြစ်တယ်เนาะဒီမှာလေးပါသူကမောင်းနေတန်းလန်ကိုစားတို့ဆိုင်ကမောင်းနေစီဖြည့်မယ်ဆိုရင်နော်ထိုင်ခုံလေးပါဖယ်ရတာတို့ဘာလို့ပြရလောက်ဆရာမလို့တော့ဘူးတော့လေးနှုတ်ပြီးတော့ဒီမှာလှည့်ပြီးတော့ဖွင့်ပေးလိုက်အောင်မယ်ဟုတ်ပြီနော်စီတိုင်ကြီးကလည်း plastic တိုင်ကြီးလောက်ထားဖြစ်တဲ့အတွက်တန်ကြီးတက်မှာပြရမှာလုံးဝ warrior ဖြစ်စားမလို့တော့ဘူးဟုတ်ပြီနော်အဲ့တော့ okay ဒါဒီဖက်မှာဆိုရင်တော့ဒါ air cleaner ကိုလေဝင်ပေါက်လေးပေါ့နော်ဒီဘက်အချမ်းလေးဆိုဒါ air cleaner ကိုလေဝင်ပေါက်လေးရှိပါတယ်ဟုတ်ပြီနော်ဒါတော့ engine crab bar လေးပေါ့ဒီကရတာအကြိုက်လေး engine crab bar လေးနော်အဲ့တော့စနိုးပြမယ်
မိုက်တယ်နော်အကာဘိုးဘစ်ဆိုတဲ့အတိုင်းအကာဘိုးဘစ်အတန်အောင်လုံးဝမိုက်တယ်ဒီမြို့ထဲမှာစီးမယ်ဆိုရင်တခြားဘိန်းနေနဲ့ရှင်မယ်ဆိုရင်အများကြီးกว่าတယ်ဒီမှာဆိုကြည့်မယ်ဆိုရင်ကိုစားရတာ worldwide ဒီ BMW stand rider ဆိုရင်ဒီရဲ့ BMW F800R နဲ့ stamp ဆော့ပြထားတဲ့ဟာလေးပေါ့နော်အရန်ဟိုမှာမိုက်ပါတယ်ကျန်တဲ့တက်မဲ့လို့လည်းကိုစားမျှော်လင့်ပါတယ် okay